တယ်ကြောက်အောင်နိုင်ကြတယ်ကြားတော့ကျွန်တော်ကမိတော်လာအောင်မေးလို့ကျွန်တော်မိမောက်ကျွန်တော်ရင်နိုးတယ်နိုးပြီးတဲ့အခါကျတော့အပြင်တကားခွင်းတဲ့အခါကျတော့မိတော်နဲ့မိတော်နဲ့ဆိုတော့ကျွန်တော်အဲ့မှာမကြည့်တော့ဘူးအဲ့ဒါနဲ့ဘေးပတ်ဝန်းကျင်အိမ်ရဲ့ကျွန်တော်အောက်ထပ်ကအိမ်ကျွန်တော်နိုးတာအဲ့တော့မိတော်နဲ့မိတော်နဲ့ဆိုတော့ဓာတ်တိုင်ခောက်ဖို့လူကိုမရှိတာအဲ့ဒီအချိန်ကမနေ့၃နေ့ဆိုပြအဲ့ကောင်းတဲ့အချိန်ကျတော့မလားအဲ့တော့နောက်ခဏလေးနေကြမှာဓာတ်တိုင်ခောက်လိုက်တဲ့အချိန်မှာမိနစ်20လောက်မှမိသက်ကရောက်လာကြမိသက်ကရောက်လာတဲ့အခါကျတော့မိသက်ကအဲ့ဒီအချိန်လေးရောက်လာပြီးတော့စက်နိုးလို့မရတော့ဘူးဘုံတယ်လမ်းမှာပြည့်နေတာဟဲ့ပြည့်နေတဲ့ပြင်ကိုနောက်ရန်တာလမ်းမှာပြည့်နေအဲ့ဒီအချိန်ရောက်နေပြီရောက်နေပြီမှကိုကျွန်တော်ဘာမှတော့မိသက်ကစက်နိုးလို့မရတော့ဘူးခဲ့မှာကျွန်တော်ဘာမဲ့အဲ့မလောင်တင်မင်းနဲ့လောင်တော်ပါဗျာရှင်းပြောမယ်ဆိုတော့ဟောမင်းဘယ်ချိန်တော့ကစားလောင်တာဟမ်နောက်တစ်စီးရည်နောက်တစ်စီးရည်လည်းပိုက်မပါဘူးရည်ပဲပိုက်မပါဘူးပိုက်မပါဘူးအဲပိုက်ပါပါတာမိတဲ့ကားလားတာမိတဲ့ကားလေးတာမိတဲ့ကားလုံးနှစီစလုံးနှစီစုံပြက်နေအဲနှစီစလုံးပြက်နေတာအာကုလို့မရပါဘူးသူတို့လူသူကသူတို့လက်မကြည့်ဘူးလက်မကြည့်ဘူးလားပြောတာပတ်စံကောက်လေးမြို့လူသူကဟိုပတ်စံမထည့်ကျင်ဘူးမသထာဘူးပဲသူတို့အာကုလို့ရတယ်ကျွန်တော်ဘာမှအာကုလို့မရဘူးကျွန်တော်တော့ကြည့်လိုက်ကျွန်တော်စီတခံလံပြည့်အောင်မရှိဘူးမိတဲ့ကားလားဘယ်ဟုတ်ကျွန်တော်သတိစီထုတ်ရောင်းတာတပလင်းရင်းစီထုတ်ရောင်းတာ